တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animax Anime ကနေပြန်နေကြိုဆိုလိုက်ပါရယ်ကျွန်တော်နေဆက်ပေးမယ့် Anime ကတော့ Black Clover ရဲ့ Episode 1ကနေ Fight ဖြစ်ပါရယ်ဇလန်ရဲ့အစမှာ Hitches လို့ခေါ်တဲ့ဂျွာရဲ့ချက်ချောင်းရှိမှာကလေးနှစ်ယောက်ဆုံးဖြတ်ခံခဲ့ရတယ်ကလေးနှစ်ယောက်ကို Father ကအထက်ကိုခေါ်သွားခဲ့ပြီးသူတို့ရဲ့နာမည်တွေက Astarnes Juno လို့ရေးထားတာကိုတွေ့လိုက်ရတယ်သူတို့နှစ်ယောက်ကရုပ်ချင်းလည်းမတူအပြုမှုချင်းလည်းမတူတာကြောင့်အမှားမဟုတ်မှသိလိုက်တယ်15နှစ်အကြာမှာတော့အရွယ်ရောက်လာတဲ့ Aster က Sister Lily ကိုလက်ထပ်ခွင့်တောင်းနေတာကိုတွေ့ရမှာပဲဖြစ်တယ် Sister Lily ကအချင်းချင်းညင်းပယ်ပြီးမယ် Aster ကလက်မလျှော့တာကြောင့်သူမရဲ့ Grimo လို့ခေါ်တဲ့မော်စာအုပ်ထဲကအကွက်ကိုတုံးပြီး Aster ကိုထိုးလိုက်တယ်အဲ့ဒါတောင်မှလက်မလျှော့သေးတဲ့ Aster ကို Juno ကသူ့ရဲ့လေဆွမ်းအားနဲ့တားလိုက်ပြီး Aster ကိုကလေးတွေနဲ့အတူဝိုင်းလောင်ခဲ့တယ်အလောင်ခံလိုက်ရတဲ့ Aster လည်းသူကမော်စွမ်းအားမသုံးနိုင်ပြီးမယ်သူ့ရဲ့ခန္ဓာကိုယ်တန်ဆန်းမှုကိုပြန်ပြခဲ့ပြီးကလေးတွေကတော့ Aster ကိုစိတ်ဝင်စားပဲ Juno ရဲ့မော်စွမ်းအားကိုတော့ကြည့်နေခဲ့တယ်အဲ့ဒါကြောင့် Aster လည်းချက်ချောင်းကပြေးထွက်လာခဲ့ပြီးသူတနေ့ကျရင်ဝှက်စကင်ဖြစ်ဖို့အတွက်တော်ထဲမှာအပြင်းထန်လေ့ကျင့်နေခဲ့တယ်အဲ့နောက်မှာ35နှစ်ပြည့်သွားပြီဖြစ်တဲ့ Aster နဲ့ Juno တို့ဟာသူတို့ရဲ့ကိုပိုင် Grimo ကိုရဖို့အတွက်ဂျွာတဲ့ကဂျနက်စီကိုထွက်လာခဲ့တယ်။ Grimo ရဲ့အများကြီးကိုတွေ့တော့ဘယ်ဟာကသူ့ရဲ့ဟာဖြစ်လာမလဲဆိုပြီး Aster ကစိတ်လို့ရှာနေခဲ့ကအဲ့မှာဖင်ကောင်းကျယ်တဲ့ Noble နှစ်ယောက်က Aster ကိုမော်စွမ်းအမသုံးနိုင်တဲ့ကောင်ဆိုပြီးဝိုင်းဟားနေခဲ့တယ်။သူတို့အားလုံးကို Grimo တွေပေးတဲ့အခါမှာတော့ Aster ကသူ့ရဲ့ Grimo ကိုမရခဲ့ဘူး။အဲ့ဒါနဲ့အဖိုးကြီးကိုမေးတော့ Aster ကိုနောက်နေ့မှပြန်လာဖို့ပြောလိုက်တယ်။ Aster ကိုကြားတော့အကုန်လုံးက Aster ကိုဝိုင်းဟားနေကြပြီးအဲ့ချိန်မှာ Juno ကပထမဆုံးဝှက်ဆက်ကင်းရဲ့ Grimo လိုမျိုး Clover လေးရဲ့ပါတဲ့စာကိုရသွားတော့အကုန်လုံးကအံ့အားသင့်သွားကြတယ်။ Aster ကတော့ Juno ကိုအမိလိုက်မှာမို့လို့စောင့်ကြည့်နေလို့ပြောလိုက်ပြီး Juno ကတော့ Aster ကိုမသိချင်အောင်စောင့်ပြီးထွက်သွားခဲ့တယ်။အပြန်လမ်းမှာတော့ Juno ကိုမနာလိုတဲ့ Noble နှစ်ကောင်ကသူတို့ရဲ့ Grimo ထဲကအကွက်တွေကိုတုံးပြီး Juno ကိုတိုက်ခိုက်တယ်။ဒါပေမဲ့ Juno ကသူတို့ရဲ့အကွက်တွေကိုဖျက်ပြလိုက်ပြီးသူတို့ကဆက်တိုက်ဖို့ပြင်နေတုန်းမှာ Ravchi လို့ခေါ်တဲ့လူတစ်ယောက်ကပေါ်လာပြီးသူတို့အားလုံးကိုတန်ကြိုးတွေနဲ့ဖမ်းလိုက်တယ်။ပြီးတော့သူကအရင်ကမချင်နိုင်ဖြစ်ခဲ့ဘူးကြောင့်နဲ့ Juno ရဲ့ Grimo ကိုလိုချင်ကြောင်းပြောခဲ့တယ်။ Juno က Grimo တွေကိုပန်ရှင်တွေကလွယ်ပြီးသုံးလို့မရဘူးလို့ပြောလိုက်တော့တခြားလူတွေသုံးလို့မရလဲ Clover လေးရဲ့ပါတဲ့ Grimo ကရှာပါပစ္စည်းဖြစ်တာကြောင့်လူချင်တဲ့သူတွေအများကြီးရှိတယ်လို့ပြောပြီး Juno ရဲ့ Grimo ကိုယူလိုက်တယ်။အဲ့ချိန်မှာ Aster ကဟီးရိုးလိုအတန်ကုန်ဟစ်ပြီးဝင်လာခဲ့ကနေရည်နဲ့တိုက်မိပြီးလဲကျသွားခဲ့ပြီးမဲ့ဟမ်မပြက်ပြဲအမြန်ပြန်ထားလိုက်ပြီး Ravchi ကို Juno ရဲ့ Grimo ကိုပြန်ပေးဖို့ပြောလိုက်တယ်။ Ravchi နဲ့ Aster ကို Grimo မရတဲ့ကောင်လို့နှိမ်ပြောလိုက်ပြီးသူ့ရဲ့တန်ကြိုးတွေနဲ့တိုက်ခိုက်တယ်။ Aster ကတန်ကြိုးတွေကိုဆရာကြကြရှောင်ပြလိုက်ပြီး Ravchi ရဲ့နောက်ကိုထိုးဖို့ပြင်လိုက်တယ်။ဒါပေမဲ့တန်ကြိုးကမိသွားပြီး Ravchi ကသူ့ရဲ့အကွက်တွေကိုလှုပ်တုံးလိုက်တယ်။အဲ့ဒါကြောင့် Aster လည်းလဲကျသွားပြီး Ravchi ကမော်စွမ်းမသုံးနိုင်နဲ့မင်းလို့သုံးမချတဲ့ကောင်မျိုးကဝှက်ဆက်ကင်းမပြောနဲ့အင်တာချင်းတူတဲ့ကောင်တော်ဖြစ်လာမှာမဟုတ်ဘူးလို့ပြောလိုက်တယ်။အဲ့ချိန်မှာ Juno လည်းကလေးဘွားတုံးကအကြောင်းတွေကိုပြန်တွေးမိသွားတယ်။အဲ့ဒါကတော့လွန်ခဲ့တဲ့ဆယ့်နှစ်တုန်းက Juno ဟာအငိုတန်ပြီး Aster ကတော့ထုံးစံတိုင်းအာကျင်နေတုန်းပဲဖြစ်တယ်။ဒါပေမဲ့အစားဟာတနည်းကျရင်ဝှက်ဆက်ကင်းဖြစ်လာဖို့ကသူ့ရဲ့အိမ်မက်ဖြစ်ပြီးသူဝှက်ဆက်ကင်းဖြစ်လာခရင်သူ့ရဲ့မိသားစုနဲ့သူ့ရဲ့ရွာကိုကောက်ကွယ်ပေးမယ်လို့ပြောခဲ့တယ်။အစကားကိုကြားတဲ့ယူနိုလည်းအစတာကအထာကျတယ်လို့တွေးနေခဲ့ပြီးတနေ့မှာတော့ Father ကမအားတာကြောင့်ယူနိုကိုရွာထဲကလူတယောက်စီကိုစာပို့ခိုင်းလိုက်တယ်။စာပို့ပြီးတော့ယူနိုလည်းပြန်လာခဲ့ပြီးအပြန်လာမှအမှုသမားတယောက်ကယူနိုရဲ့ဆွဲချက်ကိုဝင်လူခဲ့တယ်။အဲ့ချိန်မှာအစတာကကြောက်လာပြီးအမှုသမားစီကဆွဲချက်ကိုပြန်လူပေးမယ်။ယူနိုကတော့ကြောက်ရွံ့ပြီးငိုနေခဲ့တယ်။အဆုံးမှာတော့အစတာရဲ့စူးစမ်းမှုကြောင့်အမှုသမားကဆွဲချက်ကိုထားကထွက်သွားခဲ့ပြီးအစတာကတော့ဒဏ်ရာရရရှိသွားခဲ့တယ်။ယူနိုကတော့သူ့ကြောင့်အစတာဒဏ်ရာရတာဆိုပြီးတောင်းပန်ခဲ့ပေးမယ်။အစတာကတော့သူ့ဟာအနာကဝှက်ဆက်ကင်းဖြစ်တာကြောင့်သူ့ကိုအားကိုးဖို့ပဲပြောလိုက်တယ်။အဲ့ချိန်ကနေကယူနိုလည်းအစတာကိုအားကျသွားပြီးအစတာလိုဝှက်ဆက်ကင်းဖြစ်အောင်ကြိုးစားဖို့ဆုံးဖြတ်လိုက်တယ်။ယူနိုတတိယပြန်ဝင်လာချိန်မှာအစတာဒီပရက်ရှင်ဝင်နေတာကိုမြင်တော့ယူနိုကသူ့ရဲ့ပြန်ပတ်အစတာကိုထင်မသိဖို့ပြောလိုက်တယ်။အဲစကားကိုကြားတဲ့အစတာလည်းစိတ်နဲ့တကျသွားပြီးရော့ချီကိုချဖို့ပြင်တယ်။ရုတ်တရက်အစတာရဲ့ရှေ့ကိုကလိုဝါ၅ခုရှိတဲ့ဂိုရီမိုတစ်ခုယောက်လာပြီးအဲ့ဂိုရီမိုထဲကနေဒါနဲ့ကြီးတစ်ချောင်းထွက်လာခဲ့တယ်။အစတာကအဲ့ထားကိုကင်လိုက်တော့သူ့ရဲ့နောက်မှာဒီမွန်ကရဲနေတာကိုတွေးမြင်ရမှာပဲဖြစ်တယ်။ရော့ချီကအစတာကိုမော်စွမ်းအားမရှိဘဲနဲ့ဂိုရီမိုကိုဘလို့တုံးနိုင်တာလဲလို့မေးနေခဲ့ပြီးအဲ့မှာသူ့ရဲ့ချင်းကျိုးလေးကိုတုံးပြီးအစတာကိုတိုက်ခိုက်ပေးမယ်။အစတာကသူ့ရဲ့ဓာတ်နဲ့ဝေးလိုက်ပြီးကျိုးလေးကိုဖျက်ဆီးလိုက်တယ်။ကျိုးလေးဖျက်ဆီးသွားတော့ရော့ချီလည်းအံ့ဩနေခဲ့ပြီးရုတ်တရက်ရော့ချီကိုအစတာကဓာတ်နဲ့ပြေးခုတ်လိုက်တယ်။အဲနောက်မှာတော့ Ravchi လက်တလိလက်သွားခဲ့ပြီး Aster ကမော်စွမ်းအားမသုံးနိုင်လို့ခနာကိုကိုလေ့ကျင့်ခဲ့တာအခုတော့ကောင်းကျိုးပေးပြီလို့ပြောနေခဲ့တယ်ပြီးတော့ Juno နဲ့အတူလက်ချင်းတိုက်လိုက်ပြီးဝှက်ဆက်ကင်းကဘာလို့ဖြစ်မလဲဆိုတာပြန်ပြီးပြောလိုက်တယ်နောက်တစ်ခါမှတော့ဒီမုန်နှကောင်ကမျိုးကိုဖျက်ဆီးနေခဲ့ပြီအဲ့ဒီဒီမိုကိုနှိမ်နေနိုင်ရဲ့သူကပထမဆုံးဝှက်ဆက်ကင်းဖြစ်လာခဲ့တယ်။အဲ့ချိန်ကနေစပြီးယနေ့အချိန်ထိခစ်ဆက်ဆက်ဝှက်ဆက်ကင်းတွေကကလိုဗာတိုင်းပြည်ကိုကောက်ွယ်လာခဲ့ပြီးသူ့ရဲ့လက်အောက်မှာတော့မက်ချင်နိုင်အဖွဲ့၉ခုရှိကပရိုတွေကတိုင်းပြည်နဲ့လူမျိုးတွေအသက်ပေးပြီးကောက်ွယ်မဲ့သူတွေပဲဖြစ်တယ်။ Aster နဲ့ Juno လည်းဝှက်ဆက်ကင်းဖြစ်ဖို့အတွက်နောက်လာမယ့်မက်ချင်နိုင်ဆောင်ရွက်ပွဲကိုဝင်ပြေးရမှာဖြစ်ပြီးအဲ့ဒီအတွက်သူတို့နှစ်ယောက်လည်းပြင်းထန်လေ့ကျင့်နေခဲ့ကြတယ်။ Sister Lily နဲ့ Father ကတော့ Drone ဆီသွားပြီး Aster နဲ့ Juno ကမက်ချင်နိုင်ဆောင်ရွက်ပွဲဝင်ပြေးလို့ရသေးလားလို့မေးလိုက်တယ်။ Drone ကလည်းသူမျှော်လင့်ထားတဲ့သူနှစ်ယောက်ကဝင်မပြေးတော့တာကြောင့်အစီအပြေကြောင်းပြောတယ်။ Aster နဲ့ Juno လည်းလေ့ကျင့်ပြီးအပြန်လမ်းမှာစုံကြတော့ချက်ချောင်းရောက်တဲ့အထိပြေးပြန်ကြကယူနိုကနိုင်ရသွားခဲ့တယ်။နောက်နေ့အစာကလေးချင်းနေတော့ Nash ကရောက်လာပြီးသူတို့လိုမိမမဲတွေကနေကြပြီးဆင်းရဲတာကြောင့် Aimer ဆိုတာမခွင့်မရှိဘူးလို့ပြောလိုက်တယ်။အစာကတော့ Nash ကိုဆူလိုက်ပြီးအစာကနေကလည်းမလျှော့ဘူးနဲ့ကြိုးစားရင်ဘာမှမဆိုဖြစ်နိုင်ကြောင်းပြောလိုက်တယ်။အဲညမှာတော့ Sister Lily တို့က Aster နဲ့ Juno တို့ကိုနှုတ်ဆက်တဲ့အနေနဲ့တာတူဟင်းနဲ့မြန်ကြီးကိုချက်ကျွေးခဲ့ပြီးသူတို့တွေလည်းအားရပါးရစားတောက်ခဲ့ကြတယ်။မနေ့ရောက်တော့ Aster နဲ့ Juno တို့လည်းချက်ချောင်းကလူတွေကိုနှုတ်ဆက်လိုက်ပြီးမချင်းနိုင်စာမေးဝက်ဖြည့်ဖို့အတွက်မြို့တော်ကိုထွက်လာခဲ့ကြတယ်။ Lanky မှာအခက်ခဲမျိုးစားကိုကြော်ဖြတ်လာခဲ့ပြီးအဆုံးမှာတော့မြို့တော်ကိုရောက်လာခဲ့တယ်။မြို့တော်ကသူတို့ရွာနဲ့အရန်ကွာခြားနေတာကြောင့်အံ့ဩနေခဲ့ပြီးမချင်းနိုင်စာမေးဝက်ရှိတဲ့နေရာကိုရောက်လာခဲ့တယ်။အဲ့မှာသူတို့လိုစာမေးဝက်လာဖြည့်တဲ့လူတွေအများကြီးကိုတွေ့မြင်ခဲ့ရပြီး Aster ကဆက်ခဲလို့ခေါ်တဲ့လူတောင်းနဲ့ရှင်းပြခဲ့တယ်။အဲ့နောက်မှာမချင်းနိုင်ကပတိန်ကိုယောက်ကရောက်လာခဲ့ပြီးစာမေးဝက်ကိုစတင်ခဲ့က
ပထမဆုံးအနေနဲ့သူတို့ကိုတပြက်စီးပြန်စီးကိုင်းခဲ့တယ်။ဂျူနိုကတော့အလုံးထက်တောင်စီးပြန်နိုင်ခဲ့ပြီးအဆက်ကတော့မနာမရှိတာကြောင့်မစီးနိုင်ခဲ့ပေမဲ့ဆေခေကတော့ဘေနာကနေအဆက်ကိုကူညီနေခဲ့တယ်။ဒါပေမဲ့နောက်ထပ်စံတက်ချက်တွေမှာလည်းအဆက်ကရှုံးနေခဲ့ပြီးနောက်ဆုံးမှာတော့တိုက်ရိုက်ခိုက်ရင်စံတက်တဲ့ဆံမျိုးပွဲကိုရောက်လာခဲ့တယ်။အဲမှာဆေခေကအာစတာကိုသူနဲ့ရှင်ပြန်ပြောလိုက်ပြီးအာစတာကလည်းလက်ခံလိုက်တယ်။အမှန်တော့ဆေခေကသူကဘလောက်တော်ကြောင်ပြချင်လို့အာစတာကိုတုံချခဲ့တာဖြစ်ပြီးပွဲမစခင်မှာအာစတာကိုရွာပြန်ပြီးနွားကြောင်မှုပြောလိုက်တယ်။အဲနောက်မှာတော့ဆေခေလည်းသူ့ရဲ့ဂရီမိုမက်ဂျစ်ကဘလောက်ကောင်းကြောင်ပြနေခဲ့ပြီးအာစတာကတော့ဆေခေကိုတချက်တည်းနဲ့ဆုံးသက်ပေးလိုက်တယ်။အဲ့တော့ကိုမြင်တဲ့သူတွေလည်းအံ့ဩကုန်ကြပြီးအဆာလည်းသူကဝက်ဆက်ကင်းဖြစ်လိုက်မယ်လို့ပြောလိုက်ကနိုင်ရသွားခဲ့တယ်။အဲ့နောက်မှာတော့ခြားသူတွေလည်းဆက်လက်ရှင်ပြိုင်ကြပြီးယူနိုရဲ့အလဲကိုရောက်လာခဲ့တယ်။ယူနိုရဲ့ပြိုင်ဘက်ကတော့နိုဘယ်ဖြစ်ပေမဲ့ယူနိုကတော့အလွယ်တကူပဲနိုင်ယူလိုက်ပြီးသူရဲ့အစွမ်းကိုပြသလိုက်တယ်။စံသက်ချက်တွေအားလုံးပြီးသွားတဲ့နောက်မှာတော့ဖြေဆိုသူတွေကိုအလှည့်ချရှေ့ကိုခေါ်ပြီးကပတိန်တွေကသူတို့ချိန်တဲ့လူကိုယူချက်ကြတယ်။ယူနိုရဲ့လက်ကိုရောက်တော့ကပတိန်တွေအားလုံးကလိုချင်နေကြပြီးယူနိုကမချင်တဲ့အဖွဲတွေထဲမှာမှအကောင်ဆုံးအဖွဲဖြစ်တဲ့ Golden Dawn အဖွဲကိုယူချက်လိုက်တယ်။အစတိုင်းအလဲကိုရောက်တော့သူ့ကိုပဲကပတိန်မှမရွှေလို့စိတ်သက်သာနေခဲ့ပြီးအဲချိန်မှာဘလက်ဘိုးဖွဲ့ရဲ့ကောင်းဆောင်ယာမီကသူ့ရဲ့အစွမ်းကိုပြလိုက်ပြီးအစာကိုသူ့လိုကပတိန်တယောက်ရဲ့ရှေ့မှာဝက်ဆက်ကင်လုံးမယ်လို့ပြောရလားလို့မေးလိုက်တယ်။အဲမှာအစာလဲသူကဘသူတွေပါပြောဝက်ဆက်ကင်ဖြစ်အောင်လုပ်မှလို့ပြောလိုက်ပြီးအဲ့ဒါကိုကြားတဲ့ယာမီလဲအစတာကိုသဘောကျသွားကဘလက်ဘိုးဖွဲ့တွေကိုဝင်ခွင့်ပေးလိုက်တယ်။အဆုံးထိကြည့်ပြီးလို့တကယ်ချင်းတို့အားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်။